မြန်မာလူကိုကြီးကျူးနေတဲ့ပြည်သက်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာဒီရောက်တစ်ဆက်ပြီးမှာတော့ Tin Sonic Racing ဆိုရယ်ဂိမ်းလေးပဲဖြစ်ပါတယ်ဒီဂိမ်းကိုတည်တင်ခဲ့တာကတော့ Sumo Digital ကဖြစ်ပြီးထုတ်လုပ်ခဲ့တာကတော့ Sega ပဲဖြစ်ပါတယ် PS4 Nintendo Switch Xbox One Microsoft Windows iOS တွေအတွက်ထွက်ရှိတာပါတယ် iOS မဟုတ်တဲ့တခြား platform တွေကိုတော့ May 27, 2019မှာထွက်ရှိတာပြီး iOS တော့ကိုတော့ September 19, 2019မှာထွက်ရှိထားပါတယ်ဂိမ်းမျိုးစား Cat Racing အမျိုးအစားဖြစ်ပြီး Single Player ဒါမှမဟုတ် Multiplayer နည်းနဲ့လည်းကစားနိုင်ပါတယ Sonic Racing ရာ Nintendo Switch version မှာ 3,339 copy တွေကိုဂျပန်မှာပထမဆုံးအပတ်မှာရောင်းချခဲ့ရပါတယ်။ Best Selling Retail Game of the Week မှာနံပါတ်13နေရာရရှိခဲ့ပါတယ်။ PS4 version မှာလည်းတစ်ပတ်တည်းမှာ 2,432 copy တွေကိုရောင်းချခဲ့ရပါတယ်။ Retail Chart မှာ16နေရာရခဲ့ပါတယ်။ဒီ game မှာ character အနေနဲ့ series ကကာရီတာ15ခုပါဝင်ပြီးစပို့ကာရီနဲ့အတူစီမံရရဖြစ်ပါတယ single စာဆုံးကြည့်ရှုပေးတဲ့အတွက်အထူးကျေးဇူးတင်ရှိပါတယ်။နောက်နေမှာလည်းဘလို့ကောင်းမွန်တဲ့ဂိမ်းချောင်းအားတွေတက်ဆက်ပေးသွားမယ်ဆိုတော့ဆောင်းမယ်ရှိပေးပါဦးဗျာ။ COVID-19 ကာယကကြီးလည်းအမြန်ဆုံးပြောက်ကွင်းပါစေလို့ဆုတောင်းပေးလိုက်ပါတယ်။